Hello, my name WLS Education Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Microsoft Word Intermediate အခန်းမှာတော့ကျွန်တော်တို့ Microsoft Word table မှာ cell reference အကွက်ကြား cell တွေပေးပြီးတော့တွက်ချက်နည်းအကြောင်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ဒီကနေ့ system စတင်ခင်မှာဒါကတော့ကျွန်တော်တို့ရဲ့ဒီ WLS Education Channel ကနေတော့တင်ဆက်နေတဲ့တခြားအစီအစဉ်တွေပဲဖြစ်ပါတယ်ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့အသေးစိတ်ထပ်မံကြည့်ရှုလေ့လာခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ description ရဲ့ဟိုအောက်ဆုံးမှာ link တွေပေးထားတာရှိပါတယ်အဲကနေပြီးတော့ဝင်ရောက်ကြည့်ရှုလေ့လာတော့လို့ရပါတယ် subscribe ဖြစ်လဲအပေးတော့နိုင်ပါတယ်ခင်ဗျာဒီဟာကတော့ကျွန်တော်တို့ရဲ့ဒါ table လေးတစ်ခုဖြစ်တယ်အရင်အခန်းက table ကိုပဲကျွန်တော်နည်းနည်း modify ထပ်လုပ်ထားတဲ့ table လေးဖြစ်တယ်ပုံမှန်ဆိုရင်ကျွန်တော်တို့အရင်ခန်းတော့ကဆိုရင်ကျွန်တော်တို့ sum မှာ sum function တို့ product function min minimum average function တွေကိုအတိုင်းအတာလိုက်ရှင်းလင်းမျှဝေခဲ့တယ်ဆိုတော့အရင်ခန်းကိုပြန်ပြီးတော့ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့အပိုင်း32ကိုပြန်ပြီးတော့အသေးစိတ်ဝင်ရောက်ကြည့်ရှုလို့ရပါတယ်ဒီကနေ့ခန်းမှာတော့ဒါကတော့ကျွန်တော်တို့မနေ့ကတင်ခဲ့တဲ့အရင်အပိုင်း32ကတင်ခဲ့တဲ့အခန်းကိုကျွန်တော်တို့ပြန်ပြီးတော့နှွေးမယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ sum above ဆိုတဲ့အဖြစ်ရဖို့အတွက် sum above ဆိုတာကကျွန်တော်တို့ဒီအပေါ်ကဟာတွေအကုန်လုံးကိုပေါင်းပြီးတော့ရတဲ့အဖြစ်ဖြစ်တယ်ဆိုတော့ဒီမှာဆိုရင်8 30 73ရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီကအဖြစ်ကိုရချင်တယ်ဆိုရင်ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ဒီမှာ cursor တစ်ချက်ထောက်တယ်ကျွန်တော်တို့ table မှာ cursor ထောက်ဖို့လိုတယ် table အတွင်းမှာတွက်ချက်တာဖြစ်တဲ့အတွက်မဟုတ်ဘူးဆိုရင်ဒီအပေါ်မှာဘာမှမပေါ်ဘူးဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာကိုလိုချင်တဲ့အဖြစ်နေရာမှာ cursor ထောက်တယ်ပြီးတော့ခါကျတော့ table tools ဒီမှာ layout ထဲကိုဝင်တယ်ပြီးတော့ဒီမှာ formula ပြီးတော့ဒီမှာ Microsoft Word ကသူကအသင့်ပေးထားတာရှိတယ်အဲ့ဒါက sum above အပေါ်ကဟာတွေကိုပေါင်းမလားဆိုပြီးတော့ပေးထားတာရှိတယ်ပြီးတော့မှကျွန်တော်တို့ကဒီနေရာမှာ sum above ဆိုပြီးတော့ဒါကိုနှိပ်လိုက်တယ်ဆိုရင်80 73ဆိုတဲ့အဖြစ်ရရှိပဲဖြစ်ပါတယ်ဆိုတော့ပြောတဲ့ခါကျတော့ဒီဘက်ကလည်းအဲ့လိုမျိုးပဲကျွန်တော်တို့ဒါဆိုရင်ဒီအပေါ်ကဟာတွေအကုန်လုံးကိုပေါင်းချင်တယ်ဆိုရင်ဒီမှာ cursor လေးထောက်တယ်ပြောတဲ့ခါကျတော့ layout formula ထဲဝင်တယ်ပြီးတော့ sum above အဲ့လိုမျိုးသွားပါတယ်ဒါကတော့အရင်ခန်းကနီလမ်းပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီလိုမျိုး mouse နဲ့မသွားချင်ဘူးကျွန်တော်တို့ဒီထက်ဒီ formula box ထဲကိုရောက်ဖို့လျင်မြန်တဲ့နည်းကျွန်တော်တို့ keyboard နဲ့တွားလို့ရတဲ့နည်းရှိတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီ formula ထဲကိုကျွန်တော်တို့တွားချင်တယ်ဆိုရင်ကျွန်တော်တို့ keyboard နဲ့တွားမယ်ဆိုရင်ဒီမှာ alt keyboard ပေါ် alt ကိုတစ်ခါနှိပ်မယ်ပြီးတော့ခါကျတော့ဒီမှာ JL ကျွန်တော်တို့ layout ဆိုတာရှိတယ်ဆိုတော့ JL နှိပ်လိုက်မယ်စတိုင်းနှိပ်လိုက်မယ်ပြီးတော့ခါကျတော့ဒီမှာ formula ကိုတွားဖို့ဆိုရင်ဒီမှာ UL ဆိုတဲ့ဟာလေးပေးတာရှိတယ်ကျွန်တော်တို့ keyboard ပေါ်မှာပဲ UL ဆိုတဲ့ဟာနှိပ်လိုက်မယ်ဆိုရင်ဒီမှာ formula ဘာလေးကြားလာပြီပဲဖြစ်ပါတယ်ဆိုတော့ဥပမာဆိုရင်ကျွန်တော်တို့အရင်ဒီအပေါ်ကဟာလေးကိုကျွန်တော်တို့ကလိုချင်တယ်ဆိုရင် sum above ကိုပဲကျွန်တော်တို့ကလိုချင်တယ်ဆိုရင်ကျွန်တော်တို့ဘယ်လိုကြည့်လို့ရလဲဆိုတော့ဒီမှာကျွန်တော်တို့ formula ရေးလိုက်တယ်ပြီးတော့ sum above ပြီးတော့ဒီဟာကိုကျွန်တော်တို့က cut လုပ်လိုက်မယ်ပြီးတော့ order glul ပြီးတော့ခါကျတော့ဒီပေါ်မှာဒီထဲမှာရှိတဲ့ဟာကို copy paste လုပ်လိုက်မယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့အဖြစ်ရရှိလာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ keyboard ကိုသုံးပြီးတော့ formula bar ကိုရောက်အောင်တွားတဲ့နည်းပဲဖြစ်ပါတယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ကွက်ကြားလိုက်ဒီမှာဆိုရင်ကျွန်တော်တို့ဒီအစိမ်းရောင် color ချဲ့ထားတဲ့ဟာနှစ်ခုပဲပေါင်းမယ်ဆိုတော့ဒီ color ချဲ့ထားတဲ့ဟာနှစ်ခုကိုပဲပေါင်းမယ်ဆိုရင်ကျွန်တော်တို့အရှင်တော့ငါလိုမျိုး above နဲ့မရတော့ above နဲ့ဆိုရင်ဒီမှာ73မှာပါသွားမှာဖြစ်တယ်73ဆိုရင်73ကနေတော့2အထိကိုသူကအကုန်လုံးပေါင်းချသွားမှာဖြစ်တယ်ကျွန်တော်တို့ Excel လိုမျိုးပဲ cell reference လိုလာဖြစ်တယ်
ဒီမှာ cell reference လို့လာပြီဆိုရင်ကျွန်တော်တို့မှာ Excel မှာလိုမျိုး ABCD 1 2 3 4 5 6တွေမရှိဘူးဘယ်ကနေတော့ cell reference ကရလာမှာလဲဆိုရင်သူက Microsoft Word ကသူကဘယ်လိုမှတ်လဲဆိုတော့ column တွေကိုခုနကလိုမျိုး Excel လိုမျိုးပဲကျွန်တော်တို့မဖော်ပြထားပေမဲ့သူကဒီ column ကို column A B C D အဲ့လိုမျိုးသွားတယ်ပြီးတော့ဒီမှာ header ကနေစပြီးတော့ row က row 1 2 3 4 5 6 7 8အဲ့လိုသွားပါတယ်ဆိုတော့ဒီနေရာမှာဆိုရင်ကျွန်တော်တို့ကဒီ2နဲ့4နဲ့ဒီအစိမ်းရောင် color နှစ်ခုကိုပေါင်းခြင်းနဲ့ဆိုတာ2နဲ့4နဲ့ပေါင်းမဆို6ရမယ်ဆိုတော့ကျွန်တော်တို့ column အနေထားဘာမှရှိလဲဆိုတော့ဒါက A ဒီဟာ B column B မှာရှိတယ်ကျွန်တော်တို့ရဲ့တန်ဖိုးကဒီမှာဆိုရင်ဒါ1 2ဒါဆိုရင်2က B2 မှာရှိတယ်ပြီးတော့ဒါဆို3 4ဒီ4တန်ဖိုးက B4 မှာရှိတယ် B2 နဲ့ B4 ကိုကျွန်တော်တို့ပေါင်းမှာဖြစ်တယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ကဘယ်လိုရေးမလဲ formula ကတော့ကျွန်တော်တို့ Excel နဲ့တူပဲဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့ SUN sum လို့ရေးတယ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့2က B2 မှာရှိနေတယ် B2 ပြီးတော့ကျွန်တော်တို့က comma ခံမယ်ပြီးတော့တဲ့ခါကျတော့ဒါ3 B3 B4 number 4က B4 မှာရှိတယ်ဆိုတော့ B4 Excel မှာဆိုရင်ဒီလိုမျိုးကျွန်တော်တို့ရေးပြီးွားနေကျွန်တော်တို့ enter ခောက်လိုက်တဲ့ခါကျရင်အဖြေထွက်လာမှာဖြစ်တယ်ဒါပေမဲ့ဒီမှာကတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ဒါကကျွန်တော်တို့ရဲ့ formula ကိုကျွန်တော်တို့ရေးလိုက်ကြုံပဲရှိတယ်ကျွန်တော်တို့ enter ခောက်လိုက်လဲဘာအဖြေမှထွက်လာမှာမဟုတ်ဘူးကျွန်တော်တို့လိုချင်တဲ့အဖြေကိုကျွန်တော်တို့ formula ဘာမှာသွားပြီးတော့ရိုက်ထည့်ရမှာဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ copy မဟုတ်ဘူး cut လုပ်လိုက်မယ်ပြီးတော့တဲ့ခါကျတော့ order GLUL ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာဆိုရင် formula ကျလာပြီဒီ formula ထဲမှာပဲကျွန်တော်တို့ paste လုပ်လိုက်မယ် paste လုပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ okay နှိပ်လိုက်မယ်ဆိုရင်ဒီမှာ4နဲ့2နဲ့ပေါင်းတာ6ဖြစ်သွားပြီပဲဖြစ်ပါတယ်ပြီးတော့အလားတူပဲဒီမှာဆိုရင်ဒီမှာကျွန်တော်တို့ကဒါဆိုရင် row ကတူပဲကျွန်တော်တို့ formula ပါတဲ့သွားမယ် order GLUL နဲ့သွားမယ်ပြီးတော့တဲ့ခါကျတော့ဒီထဲမှာကျွန်တော်တို့က formula ခုန formula ဘာကိုပဲရိုက်ထည့်လိုက်မယ်ဒီနေရာမှာဆိုရင်ကျွန်တော်တို့ကဒီဟာက row ကတူပဲဆိုတော့2ရယ်4ရယ်တူပဲ B2 B4 ဖြစ်နေတယ် B2 B4 ဒါပေမဲ့ကျွန်တော်တို့ရဲ့ column က B မဟုတ်တော့ဘူး C ဖြစ်သွားပြီဆိုတော့အဲ့နေရာမှာကျွန်တော်တို့က C လို့ပြောင်းလိုက်မယ်ဒီမှာဆို C လို့ပြောင်းလိုက်မယ်ဒီမှာဆို300နဲ့250နဲ့ပေါင်းရင်950ရမှာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့ okay နှိပ်ကြည့်မယ်ဆိုရင်ဒီမှာ950ရသွားပြီပဲဖြစ်ပါတယ်ဒီဟာကတော့ကျွန်တော်တို့ cell reference ကိုပေးပြီးတော့ပေါင်းခြင်းဖြစ်တယ်ဆိုတော့ကွက်ကြားအကွက်ကိုပေးတဲ့အချိန်မှာကျွန်တော်တို့ကဘာနဲ့ရေးလဲဆိုတော့ကျွန်တော်တို့ comma ခံပြီးတော့ရေးတယ်ဒါက Excel နဲ့တူပဲပြီးတော့တဲ့ခါကျတော့ဟုတ်ပြီနောက်ထပ်တစ်ခုကကျွန်တော်တို့ range ပေါ့နော်အတိုင်းတာလိုက်လဲယူမယ်ပြီးတော့ခါကျတော့ cell reference တကွက် C ကိုလည်းယူပြီးတော့ပေါင်းမယ်ဥပမာဆိုရင်ကျွန်တော်တို့ဒီမှာ range ကကျွန်တော်တို့ဘယ်အထိယူမလဲဆိုရင်ဒီမှာအနီတားထားတဲ့ဟာလေးတွေ1 3 4အထိကိုကျွန်တော်တို့ range အဖြစ်ယူရမယ် range အဖြစ်ယူရမယ်ပြီးတော့တဲ့ခါကျတော့ဒီမှာ73ဆိုတဲ့ကဏ္ဍတစ်ခုကိုလည်းကျွန်တော်တို့ထပ်ပြီးတော့ပေါင်းချင်တယ်ဆိုတော့ဒါကိုကျွန်တော်တို့ကဘယ်လိုရေးရမလဲဆိုရင်ကျွန်တော်တို့တကွက်ချင်းစီလည်းရေးပါလို့ရတယ်ဥပမာဆိုတကွက်ချင်းစီကျွန်တော်တို့ရေးရမယ်ဆို sum ပြီးတော့ဒီဟာက A B B1 2 B2 မှာရှိနေတယ်ဆိုတော့ B2, B B3, B4, ပြီးတော့တဲ့ခါကျတော့ဒီမှာဒါ B5 မလို့ချင်ဘူးဒီမှာ B6 ကိုလို့ချင်တယ်ဆိုတော့ B6
ဒီဟာလေးတစ်ခုရတယ်ပြီးသွားတဲ့ခါကျရင်လည်းနောက်တစ်ခုကဒါကကျွန်တော်တို့ cell reference တကွက်ချင်းစီကိုယူပြီးတော့တွားခြင်းဖြစ်တယ်ဒီဟာကကနန်းအလုံးရေအကျန်းများတဲ့ခါကျရင်အဆင်မပြေဘူးအဆင်မပြေတော့ရင်ကျွန်တော်တို့ကဒီမှာ B တစ်ဆက်ထဲရှိတယ် B2 ကနေ B4 တစ်ဆက်ထဲရှိတယ်ဆိုရင် B2 ဒီမှာဆိုရင်ဒီ column လေးထည့်တယ်ပြီးတော့ B4 ထည့်တယ်ပြီးတော့တဲ့ခါကျတော့အကွက်တစ်ခုအတွက်ဆိုရင် B6 ရေးလိုက်တယ်ဒီနေရာမှာဆိုရင် B4 အထိမဟုတ်ဘူးဆိုရင်လည်း B10 B50 B50 အထိဆိုရင်လည်းဒီလိုမျိုးရှိသွားလို့ရပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ရိုက်ကြည့်မယ်ပြီးတော့တရားကိုကျွန်တော်တို့ cut လုပ်လိုက်မယ်ပြီးတော့ခါကျတော့ကျွန်တော်တို့ formula ခေါ်မယ် order GL UL ကိုတွားမယ်ပြီးတော့ခါကျတော့ဒီနေရာမှာကျွန်တော်တို့ formula ကို paste လုပ်လိုက်မယ်ဒီမှာဆိုရင်22ထွက်လိုက်ပဲဖြစ်တယ်ဒီမှာဆိုရင်9 9နဲ့73နဲ့ပေါင်းတာ22ဒီဟာကိုလည်းကျွန်တော်တို့ပြန်ပြီးတော့ဆန်းလန်းကြည့်မယ်ဒီမှာကျွန်တော်တို့ order နှိပ်လိုက်မယ်ဒီအဖြစ်ဖြောက်လိုက်မယ်ပြီးတော့ order GLUL နှိပ်လိုက်မယ်ပြီးတော့ခါကျတော့ဒီမှာကျွန်တော်တို့ခုနကရေးခဲ့တဲ့ formula ကိုထည့်မယ်ဒါကတော့ကျွန်တော်တို့တစ်ခုချင်းစီ cell reference ကိုတစ်ခုချင်းစီယူတဲ့ formula ဖြစ်တယ်ဒီမှာ sum ပြီးတော့ခါကျရင်ဒီမှာကျွန်တော်တို့ okay နှိပ်လိုက်မယ်ဒီမှာဆိုရင်22ဆိုတဲ့အဖြစ်ရရှိသွားပြီပဲဖြစ်ပါတယ်အလားတူပဲကျွန်တော်တို့ sum function တွေမဟုတ်ဘူးတခြား product function တွေ minimum maximum average function တွေမှာလည်းဒီလိုလိုမျိုးသုံးလို့ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ဒီဟာဆိုရင်ကျွန်တော်တို့ဒါ Microsoft Word ထဲမှာပဲသုံးခြင်းဖြစ်တယ် Microsoft Word ထဲမှာပဲကျွန်တော်တို့ကိန်းဂဏန်းဆိုင်ရာအသွက်ချက်တွေပါတယ်လုပ်ချင်တယ်ဆိုရင်ဒီနည်းအားဖြင့်သုံးပြီးတော့လှုပ်သွားလို့ရပါတယ်ကျွန်တော်ဒီစီစဉ်ကတော့ဒီလောက်ပါပဲဒီခါမှမရှင်းနိုင်ရင်ကျွန်တော် comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်နောက်တနေ့သင်ခန်းစာကတော့ကျွန်တော်တို့ဒီ Microsoft Word တွေပဲမှာ representative ကျွန်တော်တို့ကြည့်ရတာပို့ပြီးတော့အဆင်ပြေရအောင်အမြင်ပိုင်းအရတင်တယ်ရအောင်လောက်ပါရအောင်ကျွန်တော်တို့ Microsoft Word တွေပဲကို formatting လုပ်မယ့်အပိုင်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့စီစဉ်လေးကိုကြိုက်နေတဲ့တဲ့ဆိုရင် like share subscribe လေးနဲ့အားပေးတော့ကြပါဦးခင်ဗျာဒီခါမှာနှုတ်ဆက်ရင်တော့အခန်းပိုင်း34 formatting Microsoft Word တွေပဲမှာပြန်လည်ဆုံတွေ့ကြပါစို့